ရင်ပြည်နယ်မူတော်ခရိုင် KNL ကရင်မျိုးသားလူမျိုးရေးတပ်မတော်တပ်မဟာ9နယ်မြေတွေကနေစစ်ကောင်စီတပ်စခန်း5ခုမေလတည်းမှာပြန်ရုပ်သိမ်းသွားတယ်လို့မူတော်သတင်းစင်ကဖော်ပြပါတယ်မေလလာကျုပ်အစီရင်ခံစာမှာဖော်ပြတဲ့စခန်း5ခုကတော့ခမရ43နေအခြေချတပ်ဆွဲထားတဲ့ကြောက်ညက်ဝါလူဒါပူကျိုးပဟိတ်ခီကျိုးနဲ့ခလာရ19အခြေချလေတူးနဲ့ခမရ341နတ်တောင်မောဖို့ကျိုးစခန်းဖြစ်ပါတယ်မေလထဲမှာတိုက်ပွဲကြီးငယ်108ကြိမ်ဖြစ်ပွားပြီးစစ်ကောင်စီဘက်က60လောက်ထိခိုက်သေဆုံးပြီး KNL နဲ့မဟာမိတ်တွေဘက်ကအနည်းငယ်ဒဏ်ရာရတယ်လို့ဆိုပါတယ် KNL နဲ့မဟာမိတ်တွေဘက်ကဖာပုံမြို့ကိုထိန်းချုပ်ထားပြီးလက်ကြံတပ်ရင်းနှစ်ခုနဲ့ဗျူဟာကုန်းကိုသိမ်းပိုက်နိုင်ရေးပိတ်ဆို့တိုက်ခိုက်နေတယ်လို့ဖော်ပြထားပါတယ်စကိုင်းတိုင်းပလဲမြို့ပေါ်ရှိအထွေထွေအုပ်ချုပ်ရေးမှုရုံးနဲ့ရဲစခန်းအပါဝင်အရေးကြီးတဲ့နေရာတွေကိုတော်လှန်ရေးတပ်တွေက3ရက်ဆက်တိုက်ဝင်ရောက်တိုက်ခိုက်တယ်လို့ချင်းတွင်တိုနီယာ BDF ကသတင်းထုတ်ပြန်ပါလေဇွန်တရက်မှာစတင်တဲ့တိုက်ပွဲမှာလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်မှုကြောင့်စစ်ကောင်စီဘက်ကထိခိုက်မှုများတယ်လို့သိရပေမဲ့အသေးစိတ်ကိုစုံစမ်းနေသေးလို့ဆိုပါလေဒီစစ်စင်ရေးမှာတော်လှန်ရေးတပ်တွေကတော့ချင်းတွင်တိုနီယာ PDF ကျသစ်နယ်အဖွဲ့ပလဲဂျူကာ Round Tiger PDF Brave Eagle Revolution Force အပါဝင်ဒေသခံအဖွဲ့တွေပါဝင်တယ်လို့ဖော်ပြထားပါတယ်မကွေးတိုင်းပခုတ်ကူမြို့နယ်အနောက်ဘုံကံရွာရှိစစ်ကောင်စီစခန်းနဲ့စစ်ကြောင်းထွက်လာတဲ့တပ်တွေကိုတော်လှန်ရေးတပ်တွေကတိုက်ခတ်တဲ့အတွက်စစ်ကြောင်းမှုအပါအဝင်10ဦးသေဆုံးတယ်လို့ Young Force UG ကသတင်းထုတ်ပြန်ပါတယ်ဇွန်3ရက်မှာစစ်စခန်းကိုလက်နက်ကြီးနဲ့ပစ်ခတ်တာဖြစ်ပြီးအသေးပြောက်စုံစမ်းနေစေလို့ဆိုပါတယ်ဇွန်လေးရက်မှာပခုတ်ကူမြို့တပ်မတရားတစ်ကထွက်ခွာလာတဲ့အင်အား150ပါစစ်ကား73စီးကိုကြားပြတ်တိုက်ခိုက်ချိန်မှာစစ်ကြောင်းမှုအပါအဝင်10ဦးခန့်သေဆုံးတယ်လို့ဖော်ပြထားပါတယ်ဒီစစ်စင်ရေးကိုပခုတ်ကူမြို့နယ်ပကဖပခုတ်ကူ Underground Force Cobra 1ပခုတ်ကူ Young Force UG အပါအဝင်ဒေသခံတပ်တွေစုပေါင်းဆောင်ရွက်တယ်လို့ဖော်ပြထားပါတယ်ချင်းပြည်နယ်မင်းတပ်မြို့နယ်တိုက်နယ်တကြေးရွာတရားကိုစစ်ကောင်စီလေတပ်ကဘုံကျဲတဲ့အတွက်အရက်သား2ဦးသေဆုံးပြီး3ဦးဒဏ်ရာရတယ်လို့သမင်းတပ် post ကဖော်ပြပါတယ်ဇွန်5ရက်ညသကောင်ကျော်မှာ4ချိန်ထက်မနည်းတိုက်ခတ်တာဖြစ်ပြီးပေါင်900ဘုံကျဲချတာလို့ဆိုပါတယ်အိမ်3လုံးပျက်စီးပြီးအရက်သား2ဦးသေဆုံး3ဦးဒဏ်ရာရတယ်လို့မျက်မြင်တွေ့ရှိသူတူပြောပြတာကိုကိုကဖော်ပြထားပါလေမေ30ညနေပိုင်းမှာမင်းတပ်မြို့နယ်တိုက်နယ်နှစ်ဘက်ကိုစစ်ကောင်စီလေတပ်ကဘုံကျဲသွားပါသေးတယ်စစ်ကောင်စီတပ်ဟာလေတပ်ကိုပုံမှုသုံးဆွဲလာပြီးအရက်သားပြစ်မှတ်တွေကိုပြစ်ခတ်တာနေတာလို့မင်းတပ် post ကဖော်ပြထားပါလေရခိုင်ပြည်နယ်တံတွဲမြို့နယ်စင်ကောင်းကြီးရွာကိုစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲပြီးတိုက်ခိုက်တဲ့အတွက်အရသာ3ဦးတည်ဆုံသွားပြီး10ဦးကျော်ဒဏ်ရာပြင်းထန်တယ်လို့ဒေတာရင်းမီဒီယာ Western News ကဖော်ပြပါတယ်ဇွန်လေးရက်မိုးလဲ2နာရီကနေညနေ4နာရီအတွင်းတိုက်လေရင်တွေ drone တွေနဲ့ဘုံကျဲတာဖြစ်ပြီးမောင်ရွှေလေးရေတပ်ကလည်းလက်နက်ကြီးနဲ့အလုံး60လောက်ပစ်ခတ်တယ်လို့ဒေတာခံတွေပြောတာကိုကိုးကားဖော်ပြပါတယ်ဒီရွာဝန်းကျင်မှာတိုက်ပွဲမရှိဘဲနဲ့အရသာတွေကိုတမင်ရည်ရွယ်ပြီးပစ်ခတ်တာပါလို့လေဒေသခံတွေကပြောပါလေ။တန်တွဲမြို့နယ်မှာတိုက်ပွဲဖြစ်တဲ့နေရာတွေကတော့ငပလီမြို့နယ်3မိုင်ခန့်အကွာ၊ကော့တောင်ရွာနဲ့တန်တွဲမြို့နယ်9မိုင်ခန့်အကွာ၊ရွှေလော်အနီးမှာဖြစ်တယ်လို့ဖော်ပြထားပါတယ်ခင်ဗျာ။